အိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီဟာသူ့ရဲ့ဟိန္ဒူအမျိုးသားရေးပါတီကလွှတ်တော်အတွက်အမတ်အများစုနေရာမရဖြစ်ခဲ့ပြီးတဲ့နောက်ဇွန်ဆက်ရက်မှာပဲသူ့ရဲ့ညွန်ပေါင်းအစိုးရအဖွဲ့ကိုမိတ်ဆက်လိုက်ပါတယ်။သူ့အစိုးရအဖွဲ့ရဲ့အဖွဲ့ဝင်82ဦးဟာဇွန်6ရက်မှာမိုဒီကဝန်ကြီးချုပ်ဖြစ်ကြံသစ္စာချိန်ဆိုပြီးနောက်တစ်ဆက်တစ်ဆက်ထိကြံသစ္စာချိန်ဆိုခဲ့ကြတာပါ။ဝန်ကြီးချုပ်မိုဒီရဲ့ပါတီကိုထောက်ခံပေးတဲ့အတွက်ညွန်ပေါင်းအဖွဲ့ဝင်လက်တွဲဗော်ရီဟာဝန်ကြီးနေရာ17နေရာရရှိခဲ့ပြီးအဲ့ဒီတဲက9နေရာဟာဝန်ကြီးများအဖွဲ့ရဲ့ထိတ်တန်းရာထူး30မှာပါဝင်နေပါတယ်။ဒါပေမဲ့မိုဒီရဲ့ BJP ပါတီကထိတ်တန်းရာထူးနေရာတွေကိုအရင်အတိုင်းအပြောင်းအလဲမရှိရယူထားတာကြောင့်ကျေပြန့်တဲ့မူဝါဒတွေဆက်ရှိနေအောင်မယ်လို့အချက်ပြလိုက်တာပဲဖြစ်ပါတယ်။ဒီထဲမှာ BJP ပါတီရဲ့တစ္ဆာရောခဏဖြစ်တဲ့ Yashna Singh, Amishan,နီကင်ဂတ်ကာရီနီမာလာစီတာယာမန်အက်စ်ဂျိုင်ရှန်ကာတို့ကကာကွယ်ရေးပီရဲရေးပို့ဆောင်ရေးဘန်နာရေးနဲ့နိုင်ငံသားရေးဝင်ကြီးယာရုတွေကိုအရင်တိုင်းရရှိထားပါတယ်။အင်အားကြီးမားတဲ့ BJP ပါတီဥက္ကဋ္ဌဂျာဂက်ပါရာကတ်နဒါကကျန်းမာရေးဝင်ကြီးယာရုကိုရယူထားပါတယ်။အရက်ဘက်ပြန်တန်းရေးဝင်ကြီးယာရုတွေကိုတော့ညွန်ပေါင်းအဖွဲ့ဝင်ခေါင်းဆောင်တွေကိုပေးအပ်ထားပါတယ်။အချောင်းညွန်ပေါင်းအဖွဲ့ဝင်တွေကတော့တင်းငယ်တဲ့ဝင်ကြီးဌာနတွေမှာယာရုအနှင်းခံထားရတာပါ။မော်ရီရဲ့လက်ရရင်ပါတီပြက်ပြက်တာတောင်းအနိုင်ရပြီးတဲ့နောက်ဖွဲ့စည်းခဲ့တဲ့အရင်အစိုးရနှစ်ရက်လို့မဟုတ်ပဲမော်ရီရဲ့တတိယတက်တန်းအတွက်တန်းစီစီရမှမွတ်စလင်လွတ်တော်အမတ်တရားမှပါမလာခဲ့ပါဘူးမော်ရီဟာဇွန်10ရက်မှသူ့ရဲ့ပထမဆုံးဝင်ကြီးမြောက်ဖွဲ့အစည်းအဝေးကိုကျင်းပခဲ့ပြီးစင်ရဲသားတွေအတွက်နေအိမ်အသစ်တန်း30ကုညီပေးရေးအစီအစဉ်တွေကိုအတည်ပြုနိုင်ခဲ့ပါတယ်မော်ရီခံထားလိုက်တဲ့ဝင်ကြီးရာရု52နေရာတွေကခုနှစ်နေရာမှာအမျိုးသမီးတွေကိုခံထားပြီးအဲ့ဒီထဲမှာထိတ်တန်းဝင်ကြီးနှစ်နေရာပါဝင်နေတာကိုတွေ့ရပါတယ်။လွှတ်တော်ဖွင့်လှစ်မဲ့ရက်ကိုမတက်မဲ့ရသေးပေမဲ့လာမဲ့သတင်းပတ်မှာဖွင့်လှစ်ဖို့ရှိပြီးလွှတ်တော်ဥက္ကဋ္ဌရွေးချယ်မယ်လို့အိန္ဒိယမီဒီယာတွေမှာဖော်ပြထားပါတယ်။